မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါ်ဆန်းစုကြည်ဟာပြည်သူ့လွတ်တော်ဥက္ကဋ္ဌသူတော်ဦးရွှေမန်းအမျိုးသားလွတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်တို့နဲ့ဒီကနေ့သက်ဆိုင်ရာလွတ်တော်ရုံးခန်းတွေမှာတီးကြားစီတွေ့ဆုံဆွေးနွေးတယ်လို့ပြည်တွင်းကလာတဲ့သတင်းတွေမှာဖော်ပြပါတယ်ဆွေးနွေးတာတွေနဲ့ပတ်သက်တဲ့အသေးစိတ်တွေကိုတော့မသိရပါဘူးသမရဦးသိန်းစိန်ကာကွယ်ရေးဦးစီးချုပ်ပြည်တော်စုလွတ်တော်နိုင်ငံရေးကားနဲ့တွေ့ဆုံဆွေးနွေးလို့တဲ့အတွက်စီစဉ်ပေးဖို့ဒေါ်ဆန်းစုကြည်ကတီးကြားစီစာရေးပန်ကြားထားပြီးတဲ့နောက်ပိုင်းသူတော်ဦးရွှေမန်းနဲ့တွေ့ဆုံတာနှစ်ကြိမ်ရှိပြီဖြစ်ပြီးဦးခင်အောင်မြင့်နဲ့တွေ့ဆုံတာကတော့ရွေးကောက်ပွဲပြီးတဲ့နောက်ဒါပထမဆုံးအချိန်ပါရွေးကောက်ပွဲကော်မရှင်ရဲ့လုပ်ငန်းတွေပြီးဆုံးတဲ့အခါတွေ့ဆုံမှုစီစဉ်မယ်လို့သမရနဲ့ကာဝေးဦးစီးချုပ်တို့ဘက်ကအကြောင်းပြန်ထားပါတယ်ဒီတော့တင်ပါပဲဥရောပကော်မရှင်ဒုတိယဥက္ကဋ္ဌနိုင်ငံသားရေးနဲ့လူကြုံရေးမူဝါဒဆိုင်ရာအထူးကိုယ်စားလှယ် Miss Frederica Mogherini ကမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါ်ဆန်းစုကြည်ကိုတယ်လီဖုန်းဆက်ပြီးရွေးကောက်ပွဲအောင်မြင်မှုအတွက်ဂုဏ်ပြုစကားပြောခဲ့တယ်လို့ရန်ကုန်မြို့ EU ယုံကသတင်းထုတ်ပြန်ထားပါတယ်အမျိုးသားစည်းလုံးညီညွတ်ရေးနဲ့ရင်ကြားစီရေးတို့အတွက်ဒေါ်ဆန်းစုကြည်ရဲ့ပြောဆိုဆွေးနွေးမှုတွေကိုလက်ခံကြိုဆိုကြောင်းအခုအချိန်ဟာအမျိုးသားရင်ကြားစီဆွေးနွေးမှုတွေနဲ့ဂျင်းဂျန်ရေးတည်ဆောက်နိုင်ဖို့အရေးပါတဲ့ကာလဖြစ်တာကြောင့်ပါတီတွေအားလုံးအနေနဲ့ရွေးကောက်ပွဲရလဒ်ကိုလက်ခံဖို့လိုအပ်ကြောင်းမစ်မိုဂရီနီကပြောတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်လာမယ့်လတွေမှာလည်းဆက်ပြီးဆက်သွယ်သွားကြမယ်လို့သဘောတူကြတယ်ဆိုတာကိုလည်းပြောထားပါတယ်။ဥရောပသမဂ္ဂအနေနဲ့မြန်မာနိုင်ငံရဲ့အခုပြောင်းကာလမှာနိုင်ငံရေးကောင်အနေနဲ့အကူအညီထောက်ပံ့သွားဖို့အသင့်ရှိနေတဲ့အကြောင်း Miss Frederica Mogherini ကအဓိကထားပြောတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လာလူပဲအမေရိကန်သမ္မတဟောင်း George W. Bush နဲ့သမ္မတဟောင်းကတော် Mrs. Laura Bush တို့ကလည်းရွေးကောက်ပွဲရလဒ်နဲ့ပတ်သက်ပြီးမြန်မာလူထုကိုချီးကျူးဂုဏ်ပြုပါတယ်။ဒီရွေးကောက်ပွဲဟာပြည်သူတွေမျှော်လင့်နေတဲ့အပြောင်းအလဲစီကိုဥတည်နေပြီဖြစ်တယ်လို့ Mr. နဲ့ Mrs. Bush တို့ပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်တဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်။ဒါအပြင်ဒီမိုကရေစီရေးအတွက်ဆယ်စုနှစ်ပေါင်းများစွာမမိတ်မတုံစူးစမ်းဆောင်ရွက်ခဲ့တဲ့ဒေါ်ဆန်းစုကြည်ကိုလည်း Bush ဇနီးမောင်နှံကချီးကျူးထားပါတယ်။အခုရွေးကောက်ပွဲနိုင်တဲ့လွှတ်တော်ကိုယ်စားလှယ်တွေထဲမှာ Bush Institute ကစီစဉ်ဖွင့်လှစ်တဲ့ Liberty and Leadership သင်တန်းကိုတက်ရောက်ခဲ့ဘူးသူတွေကမတ်ထုမေလည်းပါဝင်ပါတယ်။သူဟာဒီသင်တန်းကိုတက်ရောက်တဲ့မြန်မာလူငယ်ခေါင်းဆောင်18ဦးတွေကတဦးဖြစ်ပြီးရခိုင်ပြည်နယ်အမျိုးသားလွှတ်တော်မဲစင်တာနဲ့အမှတ်7အတွက်ရခိုင်မျိုးသားပါတီ ANP ကိုကူစားပြုပြီးရွေးကောက်ပွဲဝင်အနိုင်ရခဲ့တာဖြစ်ပါတယ်။